လူတယောက်ရဲ့ချမ်းသာခြင်းဆင်းရဲခြင်းကိုသူရဲ့စိတ်နေစိတ်ထားနဲ့လှုပ်ဆောင်ချက်တရားနဲ့ရာဂိုင်းလုံးတော်တော်များများဆုံးဖြတ်ပါတယ်။ဘသူမဆိုကိုယ့်ရဲ့ချမ်းသာကြွားမှုထိန်းသိမ်းထားဖို့နဲ့ပိုပြီးတိုးတက်လာအောင်လှုပ်ဆောင်နိုင်ဖို့လိုပါတယ်။မင်္ဂလာပါ။သမွန်ချန်နယ်ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်။အခုပြန်လည်မျှဝေပေးမယ့်အကြောင်းကတော့ချမ်းသာသူကိုဆင်းရဲစေနိုင်ပြီးဆင်းရဲသူကိုချမ်းသာစေနိုင်မယ့်စိတ်နေစိတ်ထားတွေဟာသင်ရဲ့လက်ရှိအခြေအနေကိုပြန်လည်သုံးသပ်မိစေနိုင်ပြီးပြုပြင်ပြောင်းလဲမှုတွေကိုလှုပ်ဆောင်ဖို့အတွက်များစွာအထောက်ပံ့ဖြစ်စေလိမ့်မယ်လို့ယုံကြည်ပါတယ်။ချမ်းသာသူတွေကိုဆင်းရဲစေနိုင်မယ့်စိတ်နေစေထားများ။နံပါတ်၁မိမိကိုယ်ကိုယုံကြည်မှုလွန်ကဲခြင်းမိမိကိုယ်ကိုယုံကြည်မှုလွန်ကဲသူတွေဟာစိတ်လိုက်မှမှဆုံးဖြတ်ချက်တွေကိုချမှတ်တတ်ကြပြီးတော့အချက်ပြတရေပေးမှုတွေကိုလွတ်လွတ်ရှုတတ်ကြတဲ့အတွက်ငွေကြေးဆုံးရှုံးမှုတွေစီကိုဥတည်စေနိုင်ပါတယ်။အဲ့လိုမဖြစ်စေဖို့အတွက်သင်ခန်းစာတွေကတော့ဘယ်အရာမှမဆိုတရေထားလောက်ကင်ဖို့အတိတ်တရားရှိစွာနေထိုင်ဖို့နဲ့လိုအပ်တဲ့အချိန်မှာကျွမ်းကျင်သွေးစီရအကြံဉာဏ်တွေကိုရယူဖို့လိုပါတယ်။နံပါတ်၂စိတ်ငံပစ္စည်းတွေဝန်ဆောင်မှုတွေအတွက်အလွန်ကြုံသုံးဆွဲခြင်းအပိုသုံးဆွဲမှုတွေကိုဆွဲလန်းတတ်ကြတဲ့ချမ်းသာသူတွေဟာသူတို့ရဲ့စီးစိမ်တွေကိုအလွယ်တကူရော့ရော့စေတတ်ပါတယ်။အဲ့လိုမဖြစ်အောင်ရှောင်ရှားကျင်နေဆိုရင်ငွေကြေးသုံးဆွဲမှုတွေနဲ့ပတ်သက်ပြီးတာဝန်ယူမှုရှိဖို့ဗန်နာရေးပန်းနိုင်တွေကိုချမှတ်ဖို့နဲ့တင်တင်နဲ့ပေါင်တစ်ခုအတွင်းမှာနေထိုင်ဖို့လိုပါတယ်။နံပါတ်၃ဗန္ဓာယီနဲ့သက်ဆိုင်သောလိလသင်ယူမှုကိုမလုံဆောင်ခြင်းဗန္ဓာယီနဲ့သက်ဆိုင်တဲ့ဘ ഹു တုတ္တမရှိတဲ့ချမ်းသာကြွားသူတွေဟာရဲမားတဲ့ရင်းနှီးမြုပ်နှံမှုဆုံးဖြတ်ချက်တွေကိုပြုလုပ်မိတာသူတို့ရဲ့ချမ်းသာကြွားမှုကိုရဲမားစွာစီမံခန့်ခွဲခြင်းတွေကိုလုပ်မိတတ်ကြပါတယ်သင်ခန်းစာကတော့သင်ရဲ့ဗန္ဓာယီနဲ့သက်ဆိုင်တဲ့ဘ ഹു တုတ္တတွေကိုစင်စမ်းမပြတ်တိုးတက်အောင်လုပ်ဖို့နဲ့ကျွမ်းကျင်သူတွေစီအားနေအကြံပြုချက်တွေကိုရယူဖို့သင်ရဲ့ရင်းနှီးမြုပ်နှံမှုတွေကိုမတူညီတဲ့နေရာတွေမှာခွဲပြီးထားဖို့လိုနိုင်ပါတယ်နံပါတ်၄ငွေကြေးဖောင်းပွားမှုကိုလှစ်လို့ရှုခြင်းငွေကြေးဖောင်းပွားမှုရဲ့ရေရှည်အကျိုးသက်ရောက်မှုကိုအလေးမထားမိရဲ့ချမ်းသာကြွားသူတွေဟာအချိန်နဲ့အမျှသူတို့ရဲ့ချမ်းသာကြွားမှုတွေလျော့နေလာတာကိုလျှင်မြန်စွာမြင်ရနိုင်ပါတယ်။ကြိုတင်အစီအစဉ်ချဖို့ဗန္ဓာရေးအကြံပေးတွေဆီရနေအကြံဉာဏ်တွေကိုရယူဖို့နဲ့ထျောက်တဲ့ရင်းနှီးမြှုပ်နှံမှုမဟာပြူဟာတွေကိုလှုပ်ဆောင်ဖို့လိုနိုင်ပါတယ်။နံပါတ်၅အနာဂတ်အတွက်အစီအစဉ်ရေးဆွဲဖို့အာရုံစိုက်ရင်ပြက်ကွက်ခြင်းသူတို့ရဲ့အနာဂတ်အတွက်အစီအစဉ်ရေးဆွဲဖို့ကြက်ကွက်တဲ့ငွေကြေးချမ်းသာသူတွေဟာမမျှော်လင့်တဲ့ဖြစ်ရတဲ့ကြောင့်သူတို့ရဲ့ချမ်းသာကြွားမှုတွေဆုံးရှုံးရဖို့ကိုကြိုတင်ပြင်ဆင်ထားသလိုဖြစ်နေတတ်ပါတယ်။သင်ခန်းစာကတော့အနာဂတ်အတွက်ကြိုတင်ပြင်ဆင်ဖို့သင်ရဲ့ပိုင်ဆိုင်မှုတွေကိုကာကွယ်ထားဖို့အမွေဥစ္စာနဲ့ပတ်သက်ပြီးပြည့်စုံတဲ့အစီအစဉ်တွေကိုလုံဆောင်ထားဖို့လိုအပ်နိုင်ပါတယ်။စီရဲသူများကိုချမ်းသာကြွားလာစေနိုင်သောစိတ်နေစိတ်ထားများ။နံပါတ်၁မမှန်ငွေစုပြီးရင်းနှီးမြှုပ်နှံခြင်းမမငွေစုပြီးရင်းနှီးမြုပ်နှံသူတွေဟာအချိန်ကြာလာတဲ့အမျှချမ်းသာကြွားနာနိုင်ပါတယ်။ငွေစုတာကိုစောစောလှုပ်ဆောင်မှာမတူညီရဲ့ပိုင်ဆိုင်မှုတွေမှာရင်းနှီးမြုပ်နှံမှာပြီးတော့စိတ်ရှိပါ။နံပါတ်၂စင်စမ်းမပြတ်လေးလာသင်ယူခြင်းမိမိကိုယ်ကိုဗန္ဓာယီစီးပွားရေးနဲ့ကိုယ်ရည်ကိုယ်သွေးဖွံ့ဖြိုးတိုးတက်မှုအသိပညာတွေကိုစင်စမ်းမပြတ်တိုးတက်အောင်လှုပ်ဆောင်သူတွေဟာသူတို့ရဲ့ဝင်ငွေရှာဖွေနိုင်မှုအလားအလာနဲ့ချမ်းသာကြွားမှုအခွင့်အလမ်းတွေကိုတိုးတက်စေနိုင်ပါတယ်။လေးလာသင်ယူမှုကိုကြိုးစားပါအသိမြင်ကြွားအောင်နေထိုင်မှာတင့်ကိုတင်ရင်းနှီးမြှုပ်နှံမှာနံပါတ်၃ဖွံ့ဖြိုးတိုးတက်သောစိတ်နေသဘောထားကိုပြောထောင်ခြင်းဖွံ့ဖြိုးတိုးတက်တဲ့စိတ်နေသဘောထားရှိသူတွေဟာအကြံဉာဏ်အသစ်နဲ့အခွင့်အလမ်းအသစ်တွေအတွက်လမ်းဖွင့်ထားတတ်ကြပြီးအပြောင်းလဲတွေကိုကြိုးဆိုဖို့နဲ့စွန့်စားမှုတွေကိုယူဖို့အလားအလာပိုများပါတယ်ဖွံ့ဖြိုးတိုးတက်တဲ့စိတ်နေသဘောထားကိုပြောထောင်မှာအပြောင်းလဲတွေကိုကြိုးဆိုပါတွက်ချက်ထားတဲ့စွန့်စားမှုတွေကိုရယူပါနံပါတ်၄မိတ်ဆွေအတိုင်းဝိုင်းတိုးချဲ့ခြင်းနဲ့ဆက်ဆံရေးများကိုတည်ဆောက်ခြင်းအကောင့်နဲ့ဆက်ဆံရေးတွေကိုရက်တွေကိုတည်ဆောက်သူတွေဟာအခွင့်အလမ်းအသစ်တွေစီကိုရောက်သွားတတ်ပြီးတမိုးရှိရဲ့အကြံပြုချက်နဲ့အထောက်ပံ့တွေကိုရတတ်ကြပါတယ်။သင်ရဲ့မိတ်ဆွေအတိုင်းဝိုင်းကိုတိုးချဲ့ပါ၊နေပြောင်း coach ငါပါ၊တခြားသူတွေနဲ့ပူးပေါင်းဆောင်ရွက်ပါ။နံပါတ်၅တွက်ချက်ထားတဲ့စွန့်စားမှုတွေကိုယူခြင်းတွက်ချက်ထားတဲ့စွန့်စားမှုတွေကိုယူပြီးအခွင့်အလမ်းအသစ်တွေကိုရှာဖွေသူတွေဟာသူတို့ရဲ့ဝင်ငွေရှာနိုင်စွမ်းကိုတိုးတက်စေနိုင်ပြီးချမ်းသာကြွားမှုကိုတည်ဆောက်လာနိုင်ပါတယ်။စွန့်စားမှုတွေကိုဂရုစိုက်တွက်ချက်ပါ၊ကြိုတင်အစီအစဉ်ချပါ။တင့်ကိုတင်တဲ့တင့်အနာကတ်အတွက်ရင်းနှီးမြှုပ်နှံပါ။အထက်ပါအချက်တွေအလုံးကိုပြန်လည်ဖတ်ရှုပါ။တင့်ကိုတင်ပြန်လည်သုံးသပ်ပါ။ပြုပြင်တင်အောင်ပြုပြင်ပါ။သင်ဟာပုံမကောင်းမွန်တဲ့အခြေအနေတစ်ခုကိုရယူဖို့အတွက်ထိုက်တန်ပါတယ်။ဒီဗီဒီယိုကိုကြည့်ပြီးတစ်ခုခုရသွားမယ်လို့ထင်ပါတယ်။နောက်တဲ့ဗီဒီယိုတစ်ပုဒ်မှာပြန်တွေ့ကြမယ်နော်။